စလုံးသွားလို့အိမ်ခန်းလက်ရှာတဲ့ကိစ္စနဲ့ကျွန်တော်အနေငယ်ပြောပြချင်ပါတယ်ဒီ production တွေကပြဿနာမရှိပါဘူးအဓိကကတော့တတိတွေကနေစရာပြီးလားမပြီးဘူးလားဆိုတဲ့ဟာကနံပါတ်1အရေးကြီးဆုံးပဲဆိုတော့တချို့ကျတော့လဲတတိတွေကနေစရာပြီးတယ်တချို့ကျတော့လဲနေစရာမပြီးဘူးနေစရာပြီးတဲ့သူတွေကျတော့လဲဒီ agency fee ပြီးတဲ့ခါမှာဘာပေါ့ agency fee နဲ့အကုန်ချက်စိတ်ကတော့နည်းနည်းနည်းသွားတာပေါ့နော် agency fee မှာတော့နည်းများတော့မဟုတ်ပါဘူးဒါပေမဲ့ဒီကုန်ချက်စိတ်ကပိုတက်တာပေါ့နော်စလုံးသွားတဲ့ခါမှာဘာကြောင့်လဲဆိုတော့နေစရာမပြီးဘူးဆိုရင်400ကနေ450လောက်ကဒလစာဖြစ်မယ်နောက်ပြီးလို့ရှိရင်နောက်တစ်ခုကဒလစာကျူတင်ပြီးတော့ဆရာငွေပေးထားရတယ်ဒါကြောင့်မလို့နည်းနည်းခက်သွားမယ်ပေါ့နော်ဒါကစလုံးကိုတွားတဲ့ခါမှာဒီ WPNTS သမားတွေကတော့အပြင်မှာနေရတယ် HSS သမားတွေလည်းအပြင်မှာနေရတယ်အဲ့လိုမျိုးတော့ရှိတယ်WPCITID ကလွဲလို့เนาะသူကဂျန်တဲ့သူတွေအပြင်မှာနေလို့ရတယ်